ဒီပြီးကြတဲ့နှစ်တည်းอ่ะလေอ่าကဘာကက်ယောဂါကြီးဆလာတဲ့อ่ะချက်ကအပြင်သင်တန်းကိုပိတ်လိုက်တယ်အပြင်မှာဆိုရင်ဖွင့်လာကအမျိုးသွေးသီးသန်းဆိုရယ် body art ရှိရယ်နောက်တခါလက်မှတ်တိုက်ခိုင်းရေးနည်းပညာဆိုပြီးပညာဌာနသင်တန်းနေရှိရယ်အဟဟဲ့အကုန်လုံးကိုဟိုဟာပိတ်လိုက်ရရယ်ဗောနောပိတ်လိုက်ရရယ်ဆိုတော့ဟိုလူစုလူဝေးများလို့မကောင်းတာတကြောင်ယောဂါတွေလေလူတွေတအားပြတ်နေအချိန်မှဆိုတော့အဲ့တော့အဲ့ဒီတစ်နှစ်ကျော်လုံးမှာချက်ကစပိတ်တည်းอ่ะဘယ်လိုစီစဉ်ပေးထားလဲဆိုတော့ ဟုတ်ကောတင်တဲ့သူတွေကတချို့သတင်နေပြေးပြီးတော့ကိုရဲမပြေးလိုက်ဘူးနားလိုက်ကြရတယ်လीအာလောဒါအလုံးအတူတိုင်ပြီးနားကြတာဆိုတော့အဲ့တော့နားလိုက်ကြတဲ့သူတွေကိုအဆင်ပြေအောင်ဆိုပြီးချက်ကဒီအစီကြကြနေတဲ့သူတွေဆိုလို့ရှိရင်လည်းချက်ကဆေးရအစားတွေကကိုကလုတ်တက်တာဖန်ပြီးထက်တာကို အဲ့တော့သူတို့ကိုလေချင်ကမလုတ်ဖဲနဲ့ထိန်းထားလို့ရမယ်အနေအားမျိုးဒီအစီကြမဲ့ဆေးမျိုးလေးတွေလည်းခြံအဆီစဉ်ပေးတယ်အရင်ကတော့ဘူးတတ်မှတ်ချက်တွေမရှိဘူးပေါ့ကိုယ်စီရတဲ့ဘက်အဆင်ပြေရဘူးလေးတွေနဲ့ထည့်ကြတာပေါ့နောက်တစ်ခါဟိုဟိုးဆင်းတုတ်ကွေခစ်တရပါဘောနော်ကိုယ်လက်တွေ kait တဲ့အခါရောချမ်းတို့အကားသမားဖြစ်တဲ့အတွက်ဒီကိုယ်လက်နာကျင်တာတွေအမြဲတမ်းခံစားနေရတာအဲ့တော့ကိုယ်ကိုယ်ကိုယ်တိုင်သက်တာတဲ့ဆေးနီမျိုးလေးနဲ့ကိုယ်တိုင်သင်တန်းသူတွေအဆီစဉ်ပေးတာမျိုးပေါ့နော်အဲ့ဟာမျိုးလေးလုတ်လိုက်တော့အဲ့ဒါကတကယ်သင်တန်းပိတ်တဲ့အချိန်ကျတော့အသုံးတည့်သွားတာပါ သူတို့ကိုဒီလိမ့်သေးလေးလိမ့်ပြီးတော့လေ့ကျင့်ခန်းလုပ်လိုက်ရင်ဒီမှာပေါ့နော်ခြမ်းရဲ့ဟိုညွှန်ကြားမှုအောက်ကနေအပြင်မှာလေ့ကျင့်တဲ့ပုံစံမျိုးထိရောက်တဲ့ဟာမျိုးလေးသွားအထောက်အကူပြုမဲဆိုပြီးတော့သူတို့အိမ်မှာလေ့ကျင့်လို့ရမယ်အိမ်တွင်းလေ့ကျင့်ခန်းလေးတွေပေးလိုက်တယ်အိမ်မှာပဲလေ့ကျင့်လို့ရတဲ့ညှို့လေးတွေခြံတို့ Facebook မှာဆိုရင် Facebook Group လေးဝင်ထားပေးတယ်အဲ့ Facebook မှာကတကယ်လို့အများကြီးနဲ့ဖြစ်နေလို့တို့တွေအာပေါ့နော်ဟို Facebook လည်းမတုံးချင်ကြတဲ့သူမျိုးတွေဆိုလို့ရှိရင် ဟို Viber ကနေချက်ဆက်သွယ်ပို့ဘောเนาะ Viber လေးနဲ့လောက်ပြီးထားတယ်။အခုတခြားဆို WhatsApp ဒီပေါ့เนาะ WhatsApp ကြောင့်ချက်တို့ကတိတ်မတုံပြစ်ကြတာလी။အဲ့တော့အဲ့လိုမျိုးလေးတွေသူတို့ဟိုတုံးတက်တက် application လေးတွေနေချက်ကစီစဉ်ပေးထားတယ်။ဟို Viber ဆိုလို့ရှိရင်တော့လူနေရတာပေါ့เนาะ။အခုလူနေပြီးတော့အဲ့လိုကန့်သတ်ချက်ကလေးနေ0ဆို0ပဲလက်ခံတာတို့အဲ့လိုလုပ်တယ်။အာအဲ့တော့ဆို Facebook Group ကြတော့လေးချက်ကလေးပညာဓာတ်နှာဟာတွေပို့များတယ်။ အဲဆိုအမျိုးသမီးတော်တော်များများဒီတိန်ရေးအိအတွေးအိဒါမျိုးတွေခံစားရတာမျိုးတို့နောက်တစ်ခါအာယုံကြောနဲ့ပတ်သက်တာမျိုးอ่ะလေအရင်ကဆိုလို့ရှိရင်အသက်ကြီးပိုင်းနေမှဗောနော်ဟိုအကျွတ်သားတွေအာနေတို့အာယုံကြောတွေအာနေတို့ဗောနော်အဲ့လိုအချိန်မျိုးမှာအသက်ကြီးပိုင်းတွေခံစားရတာများတယ်တို့နောက်တစ်ခါဟိုဗောဟိုအယ်လ်ကိုဟောအငြင်းဆွဲတောက်တက်တဲ့သူမျိုးတွေပဲဗောနော်အဲ့လိုမျိုးတွေဖြစ်တတ်တယ်လေဖြတ်တယ်တို့လေဖြတ်တယ်တို့ဗောနော်ဒါမျိုးဗောဟိုအခုကျတော့မဟုတ်ဘူးတကယ်အာကစားလေးလေးချင်းလိုက်စားနေတဲ့လူငယ်တွေပါလိုက်ဖြစ်နေတယ် ဒီပြန်းလာရီလေးပြတ်တာတွေကနောက်တခါမှဘာမှမသိနာမလဲတဲ့အိမ်မှာနေနေကလေးလေးတွေပေါ့နော်အဲ့အရာတွေကလည်းဖြစ်တာများလာဆိုတိအသက်လေး20အောက်ပိုင်းတွေပါဖြစ်နေရဲဆိုရဟာတွေကချမ်းစီကိုဒါတွေအကြောင်းကြားတဲ့ဟိုဟာစာတွေအကျန်တောင်းနေစာမျိုးတွေကအများကြီးလည်းရောက်လာ哦စဉ်းစားမိသွားတယ်ဘာလို့လဲဆိုတော့တို့တွေကဟိုပြီးခဲ့တဲ့ဒီယောဂါယူကိုဝိုင်းပြီးပေါ့နော်ခန္ဓာကိုယ်ကြီးကတိုက်ထုပြေးလိုက်ရတဲ့အချိန်မှာဟိုအချိန်မှာပေါ့နော်တိုက်ထုပြေးလိုက်ရတဲ့အချိန်မှာအထက်တရာကိုရင်းကလီစာရဲ့ဘလောက်တော်များဒန်ဖြစ်သွားလဲမသိဘူးခြေသားတွေမြဘလောက်တော်အားနေသွားလဲမသိဘူးပေါ့နော်အဲ့ဒါတစ်ချက်နောက်တစ်ချက်ကျတော့ဘာဖြစ်လဲဆိုတော့အချမ်းတို့ อารมณ์อุดๆบาแมไม่ตียอกาอีส่วนลาเรยะเนี่ยเนาวปิอนายแกงอีอเปียงเล่ริอ่าบาเป้ผิ่บๆซีวายอีอเปียงเล่ริยาติอุดๆอเปียงเล่ริดิอเปียงเล่ท้ายปอมาชั้นโดริอกงลงอ่ะขั่นโหสึกก้อหลูอกงลงซี่โหบลูเรียกมะเลยอกงลงอ่ะตะบาได้โหป่าซวาดล่ะเลไอ้ลุซีเหมียวณีจาดาล่ะเลโหขันซ้าเจจินขันอยู่เจจินไม่ดูดาเว่ชีเยขันซ้าบ่งจินเนี่ยอุดๆฤดีีเวอะรอน้าตะขะภีศีบ่งจินกุกุโก1เต็ง นิดไต่บုံจีนน้ออเมียนเปียนทูตองนายบုံจีนน่ะเฉิงเนี่ยละไม่ดูหรอกอะรอเอลู่เอลู่ไม่ดูลู่อ๋อตะชั่วก็รอทองๆๆเนี่ยตวาดเนี่ยแลนแซนตัดจั่วเนี่ยเปาะถ้ามันตะชั่วก็จะรอเลนนี่ดิบ้งๆนี่เลนนี่ปี้ซอคันซาเจัจินนี่ไม่ดูจ๋าดาได้แบบโหอึดๆกะเย็กกะอึดๆคั่นห่าดากะเย็กกะโหโต๋งในงานมาเสียอยู่ดิรีบะหม่อมตะกะบาลလုံးละอึดๆคั่นจ๋าห่าไรอีเป๋ลี่อะซอเอลู่อคาเมียวนี่ละจะละจะอ๋อบาผิดเลยซอตะชั่วก็จะรอไอ้เน้มานี่ปิ๋อเก๋งนี่เป๋ซ่อจ๋าเดตะชั่วก็จะละพ้งนี่เป๋ตงจ๋าบะหนอบาไรแมะไม่ต ဟုတ်လားလောက်ရမှုလောကမရှိရင်လေဒီလေးဖျားနာရီလေးဖျက်တာလေးဒါမျိုးတွေကဖြစ်လာတယ်။နောက်တခါဟိုစိတ်ရမ်းတိไก่လွယ်တော့ဗာတရင်းလေးမြင်မြင်ငိုတာစိတ်မကောင်းဖြစ်တာမြေးကြီးမကြိုက်တော့ယင်လေးမှအောင်းအောင်းပြီးငိုတဲ့အဖွဲတဖွဲရှိရဲအဲ့လိုအဲ့လိုကမြင်မြင်တိုင်းမှဆိုတော့လူတိုင်းကရှယ်နေမှပဲဒါတွေကိုတို့တွေကစိတ်မချမ်းသာစရာမြင်တိုင်းမှတော့လူစိတ်ဖြစ်တဲ့အတွက်ဘလောက်မှဟိုခဏတည်းဘူးမှမရှိကြဘူးမြေးကြီးမကြတဲ့သူတော်မှဒီနှလုံးအောင်တာတွေပဲအဲ့တော့ ไอ่ฉิ่งนี่ไม่มั่นหนอซ้าฉิ่งนี่ไม่มั่นหนอด่าเนี้ยก็เลยตวบพี่รอดีหูอู๋บ่เนาะเลเพญนาห์รุเลเพ็ดดารุดีหูโยคะถูราบ่เนาะโยคะถูดิอุษาเมียวดิหะต้อออิดาขึ้นไถ่เจีดิเบะบ่เนาะแล้วต่ะคาวตฉู่จะรออ่าดากูเล่หลุชามูไม่ลุ้ลุเนมาโดนี่ลุ้มาซบิรอลิมิตเม็ดสิบุออนไลน์อ่ะนี่ดิเล่ผิดกုံน้อสวดหลุ้จาต่ะเผ่สิตีละบะแล้วซอหูหูดียูทูปดิชื่อต่ะเมียแชนเนลดิออคงลุงไลจิไลจิบิอเปียนมาเต็นแดนนี่อ่ะตอตอเมียๆป๊อกจาอ่ะลิภิกะเน็ดดิอ่ะป๊อกจาเดอกูเล่พื้นไลป အဲ့ဒီအပေါ်မှာမူတည်ပြီးတော့ဟိုဒီ social network တွေမှာလိုက်ကြည့်ပြီးနှီးတွေကိုအချိန်ကြီးတွေမတိကိုကိုခွန်အားဘလောက်ရှိလဲဆိုတာမတိဒီလေးခြင်းငှက်လောက်ပြီးလို့ရှိရင်ဘလောက်အားယူမလဲဆိုတဲ့အချိန်တိုင်းတာရောမတိအားမှာပေါ့တကယ် personal trainer ဆိုတဲ့ဥစ္စာမျိုးတွေမရှိပဲနဲ့စွပ်ပြီးလေ့ကျင့်တဲ့တစ်ဖွဲရှိတယ်အဲ့လူတွေလည်းထိရပဲအဲ့တော့လေ့ကျင့်ကလောရမလောက်ရင်ထိမယ်တခါအချမ်းတော့လေ့ကျင့်ကလှုပ်လှုပ်မလှုပ်လို့အိမ်မှာစိတ်တော်ကားတွေကိုတစ်ချိန်လုံးလက်ခံယူနေမှာဆိုရင်အဲ့ဒါထိမယ်နောက်တခါလေ့ကျင့်ကအတိုင်းအဆမတိကိုကိုခွန်အားရဲ့ဘလောက်မတိပဲပေါ့နော်ကိုခန္ဓာကိုယ်ရဲ့လိုအပ်ချက်ဘလောက်မှမတိရစွပ်လုံနေရင်ထိမယ် အဲ့တော playable, ့န er. ေ um, uhm ာက်တခါအဲ့ဟိုကလေးတချို့ကကြာဘလိုပါသွားပြီလဲဆိုတော့အိမ်ထဲမှာနေပြီးတော့တသမိနေပြီးရောပေါ့နော်ပုံလေးတစ်လုံးနေနေပြီးရောဆိုပြီးလှုပ်ထားတော့ကလေးတွေကကိုယ်လေးလောက်ရှာမှုမရှိအပြင်အိမ်ကဒီမှာသွားဆိုင်နေရပြီးရင်တို့ကမလဲဒီနှလုံးခံစားချက်ရှိတယ်ဟိုအရှုံးနိုင်ပုံမှာမူတည်ပြီးတော့တို့လက်တီးနေလဲဆော့ကြတာအဲ့ဒါမျိုးတွေပုံမှာလဲသွားဟိုထိရပဲအဲ့တော့အားကြောင့်ချမ်းစီမှာဆိုရင်အခုဆိုလေကလေးဆိုအတငယ်ငယ်လေးအရှာကြီးပဲလာလာပြောကြတယ်ဟိုမိဘတွေကိုယ်တိုင်อ่ะပေါ့နော်အ ဒီလိုအကြောတွေပေါ့နော်အကြောတွေတုံလာတာမျိုးတွေလက်တွေတုံနေတစ်ခါဇက်တွေတုံနေပြီးလို့ဆိုလို့ရှိရင်မျက်လုံးမကောင်းတာမျိုးဆိုလို့ရှိရင်တော့ချမ်းဒါကတော့ပေါ့နော်မျက်စိကြီးနဲ့ပတ်သက်တဲ့အစအစာလေးဘလိုစားဘလိုစားပေါ့နော်ကိုကိုတိရကိုအာဟာရဘိုင်းနဲ့ဆိုင်ညာလေးတွေကိုကိုကိုနိုင်တဲ့လောက်တွေတိတဲ့လောက်တွေပြပြပေးရပေါ့နောက်တစ်ခါလေ့ကျင့်ခန်းနဲ့ပတ်သက်လို့ဆိုရင်ကလေးလေးတွေပါလေ့ကျင့်လို့ရအောင်ကျမ်းစာကျမ်းခိုင်နဲ့ဟိုကဂရုဆိုတာလည်း Facebook group လေးလှုပ်ွေးနိုင်တယ်အဲ့ဒါနေရာဆိုရင်ပညာဒါနာတွေကျမ်းစာဉာဏ်ဒါနာတွေလောအောင်ငွေသွင်းစရာမလိုဘူးပေါ့ဆိုတော့အဲ့လို group လေးစဉ်းစားပြီးလှုပ် ဟွଁကိုဝင်နေတယ်ဆိုလေချင်ငံလုံလုံမယားတော့ထင်တယ်ဆိုပြီးအတောက်ရှောက်ပါဆိုတော့လေဒါလည်းအညာမ Ị ပြီးတော့သူတို့ကတခြားစိတ်တော်ကားကြီးခန်းစားရဟိုချမ်းတို့တွေဒီချမ်းတို့လောအာက္ခစားသမားတွေတကက်ဟိုအာက္ခစားနှီးပညာရှင်တွေဟို professional တွေမဟုတ်ရင်တော့မှအာက္ခစားအတ္တိပညာလည်းနေနေရှိတဲ့လူတိုင်းကလေချင်ငံလုံလို့ရှိရင်ဒီခန္ဓာကိုယ်တွေမှာရှိတယ်ချမ်းတို့မှာပါပြီးသားစနစ်တွေပေါ့နော်အဲ့ဟာတွေပို့ပြီးတော့မြင့်တင်ပေးတယ်ဒါကလူတိုင်းသိတယ် အော uh, ou, ်အ oh um ဲ့တော့ပုံပုံပါပါလေ့ကျင့်ခန်းမျိုးလေးတွေကကျွန်တော်တို့တွေဆိုရင်အခုဆိုရင်အလွယ်တကူဆိုပါရှိမလဲယောဂကျင့်စွလောက်ဟာမျိုးလေးတွေရှိရဲဒါကကက်လေးရနေစပြီးတော့ဟိုမိပါဘဘာအထိအိမ်ထဲမှာအလွယ်တကူလှုပ်လို့ရတဲ့ဟာမျိုးလေးနောက်တခါပါရှိလဲကိုပတ်ဝန်းကျင်နဲ့မဆူညံဘူးကိုလည်းဟိုစိတ်လေးပျော်စေမယ့်ဟာမျိုးဇွန်မားဒတ်စ်လိုဟာမျိုးလေးရှိရဲဒါလေးတွေလှုပ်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 ပဲကတ်တက်စရာမလိုနေဘူးဟိုကျွန်တော်လှုပ်ရှားဖို့ပဲလိုတယ်အဲ့တော့ อ๋อไดโอยบดุมมาเลยตะณีกง9ไหน6ไหนหลุดเลยย่าบ่เข้ากู55นาทีเอ่อธรรมโมยนายเวอะดาမျိုးนี้อ่ะเลยกูใส่ถั่วปอกเลยผิดတယ်ข้างหน้ากูตะเลยหลุ่ชาหมดเลยผิดတယ်อะห่าโฉ่แหมเยอะแดนต๊อกๆเลยจั่นไปเกเลยนอกจากชั้นนูตักไข่นี้ปัญญามาจ๋ารอบาสิเลยสรอก သွေးပူလေးကျင်ကနေသွေးအေးလေးကျင်ကနေဆိုရင်ဟာမျိုး이야ရှိပြီးသားအကျော်ချော်တာလေးသွေးပူပေါ့နော်သွေးပူဆိုရင်အချက်တော်ကလေကျင်ကက်မလောက်ခင်တိုင်းမှာအမဖြစ်မနေလျှော့ပေးရတာသွေးပူအကျော်ချော်တာသွေးပူသွားတဲ့အတွက်ခန္ဓာကိုယ်ရဲ့အချက်သားတွေကပျော့ပြောင်းသွားတယ်ပူနေသွားတယ်လေကျင်ကက်လောက်တဲ့အခါမှာ तू က ready ဖြစ်နေခန္ဓာကိုယ်ကြီးကဘလိုပုံသွင်းမှလဲဆိုတော့အပေါ်မှာ तू က तू तू လက်ခံမှုအဆင့်သင့်ဖြစ်တယ်ပေါ့နော်အဲ့တော့သွေးပူအကျော်ချော်တော့နီးကိုအချက်တော်ကမဖြစ်မနေအချိန်ပေးတယ်လေကျင်ကက်လောက်ဖို့အချိန်မရှိရင်သွေးပူအကျော်ချော်လေးပဲလှုပ်ပြီးရက်လိုက်လို့ရတယ်အဲ့ဒီလေကျင်ကက်လောက်ဖို့65မိနစ်ပဲအချိန်ရှိတဲ့အချိန်မှာလေကျင်ကက်လောက်လို့မရဘူးဒီကျော်ချ တော့လော်ရင်ခုအတွက်ကောင်းကျိုးတဲ့ဒီဆိုးတဲ့ဟိုဟိုဘေးရဲ့ effect တွေအများကြီးอ่ะပြင်ရမှာအဲ့တော့ချမ်းတို့မှာလေကျင်ကန်းလောက်မယ်ဆိုလို့ရှိရင်ဒီသွေးဘူးအကျော်ရှောက်ဘူးအ chain တစ် chain ပေးရမယ်နောက်တကလေကျင်ကန်းဆိုတဲ့အ chain ပေးရမယ်ပြီးရင်အဲ့ဒီလေကျင်ကန်းလုတ်ပြီးသွားတဲ့မျက်သားကြီးတွေဟို le berm le tu ro pong cha bi bo eh tacho wa ro lat maung chi chin lo tacho wa ro eh bai che chin lo tha mue ri wo di athong pyu da mya tha de a chain pong man maw de athong pyu da mya tha de a chain nong ni bo ai bwa ko tu ro dan khan ni ya de ha wo tu yi a cho shok ni so da le ni bian shok bi ya de a lu bian ma shok bu so yin chan no so na ro lu da de usar de ya chan no twa ko khan na ko yi ya dan me phet la ro de a ha de ya chan no twa kaung cho ma pyu bi ro အော်ကွန်အော်ဆိုတာလည်းဖြစ်မလာဘူးခဏကုတ်ကောက်ကြောင်းဖြွဲစည်းပုံဆိုလည်းဖြစ်မလာဘူးသူ့ကိုသွားပြီးတော့ဘယ်လိုပြောလဲအတင်းကျပ်စေခိုင်းတယ်လို့ကြီးဖြစ်နေမင်းနဲ့ပြန်အတွက်သူအစင်းစင်းမဖြစ်တော့ဘူးအဲ့တော့ဒီဟာလေးတွေကိုကိုလိုချင်တဲ့ပုံသဏ္ဍာန်လေးတွေအတွက်ကိုအချိန်ရင်ဘယ်လိုတတ်မှတ်ပြီးလှုပ်ပြီးထားရင် အကြောလျှော့တယ်တွေးအကြောလျှော့နေလို့ခေါ်တဲ့အာဘယ်လိုပြောမလဲညင်ငယ်လေးပဲပေါ့နော်အဲဒီယောဂားထဲမှာပါတဲ့နီးမျိုးလေးတွေပဲအဲ့လိုမျိုးဟိုဟာလေးတွေပြန်ပြီးတော့တွေးဆဆန့်နီးလေးပဲပေါ့အဲ့ဒါလေးပြန်လုပ်ကြည့်ရတယ်။ဒါမျိုးတွေကချက်ဟိုအများကြီးတင်ပေးထားတယ်။တချို့ဒီလိုမီဒီယာတွေကလည်းချက်ရင်အဲ့ဒီအကစားပို့စ်လေးတွေကိုသူတို့ဆုတ်ပြီးတော့ YouTube တွေမှာပြန်တင်ပေးထားတာရှိရယ်။တချို့ကျတော့လည်းချက်ရဲ့ဒီဂျစ်တယ်လေးတွေသူတို့လုံးဝအသိင်ပြေလို့ပေါ့နော်။တို့ဘာသာတို့သူတို့ဟိုကောင်းစင်လေးတက်ပြီးတော့ပေါ့နော်။ရှောက်ရှဲပေးထားတာရေရှိရယ်။ အဲ့တော့ချမ်းရဲ့ခင်ချမ်းမြစ်သူဆိုတဲ့ Facebook အကောင့်ပါရယ်။နောက်ချမ်း Body Art ဆိုတဲ့ Page တကူပါရယ်။ဒါက Official တုံးတာဖြစ်တဲ့အတွက်အဲ့ဒီမှာကတော့အမြင်အာဏီပါတင်ပေးထားရတယ်။ကျမရင်းလည်းပတ်သက်တဲ့ဘူးဒူတာလေးတွေအစားအစာလေးတွေဘလို့ကူရမလဲ။သွေးအချောလျှော်နီသွေးဘူးအချောလျှော်နီဒါမျိုးလေးတွေတင်ပေးထားတာပြည့်ပြည့်စုံရှိပါတယ်။ခေါင်းစားအခြေအဆုံးပေါ့နော်။အဲ့တော့ဟိုကိုကလေ့ကျင့်ခန်းတကူလုတ်ပြီဆိုလို့ရှင်ကိုရင်မဟုတ်ဘူးကိုဘေးရသူလည်းစံမအောင်လို့သူများလည်းအားပေးရတယ်။ကိုကိုတိုင်းလည်းလုတ်ရတယ်။ အဲ့တော့ချက်ဟိုဆိုရင်အားလုံးကလက်ခံတယ်ဟိုအားလုံးအားလုံးကိုတီးသလားဗောဒါတွေဗောနော်မတီးရဲ့သူတွေချက်လည်းသိမှာမဟုတ်လေအဲ့တော့ကိုတီးသလားကိုရဲ့တင်တန်းသူတို့ဘာလို့ကဘာဖြစ်လို့သူတို့ခွန်အားရှိပြီးကိုငြိမ်ကြီးပြီးတော့ကိုနှီးတွေကိုအများန်းလုံနေလဲဆိုလို့ရှိရင်သူတို့ကြိလိုက်တိုင်းမှာချက်ဟာအမြင်လက်တက်ကြွားနေ အမြဲတမ်းပဲတက်ကြလန်းစန်းနေတယ်ဟောဝဟင်းချက်နေပြန်ပြီ၊လှူနေပြန်ပြီ၊စားနေပြန်ပြီ၊အပုံလေးရိုက်နေပြန်ပြီ၊သွားနေပြန်ပြီအဟားကသူတို့စောင့်ကြည့်ခဲ့တဲ့ဒီ10 ని ့ကျော်ပေါ့ဖိဆိုတေးချာဟိုဆိုချင်တော့ကကြီးအရန်ခစားခဲ့တာ10 ని ့ကျော်ဒီထက်မကလည်းဟိုကိုယ့်ထက်တက်တန်းကြတဲ့လူတွေ၃ခေါင်း၃လိမ့်ပဲပေါ့နော်ဒါပေမဲ့ခြံတော့အဲ့လိုတောက်လျှောက်ကြည့်နေလူတစ်ယောက်ကသူကဟန်ဆောင်လို့နေတစ်နှစ်နှစ်နှစ်ပဲရမယ်ဒီလို100 ని ့ကြီးကြောင်အောင်ဒီဘူးမှဟန်မဆောင်နိုင်အဲ့တော့ခြံရဲ့ခြံအခုဒီလိုအသက်တည်းတဖြည်းဖြည်းကြီးလာတယ်အသက်ကြီးလာတယ်တောက်လျှောက်ပါလေခြံခန္ဓာကိုအချိုးစားကြီးရထူးထူးခြားခြားပျက်စီးသွားတာ အရင်အတွက်ကိုလေအတင်းအကြည်ကြီးကစားနေရလဲမဟုတ်ဘူးအတင်းအငတ်ခံနေရလဲမဟုတ်ဘူးကို့ဘသားကိုတာမန်စားနေသွားနေအများစားတဲ့အစားအစာမျိုးတွေပဲအတူတူစားရတယ်အဲအဲ့လိုနေ့စဉ်လှူရှာမှုလေးญาလဲဒါမျိုးလေးญาနေမှာဗာလေးထက်လှုပ်ဆိုတဲ့အုပ်စာမျိုးလေးတွေကိုချမ်းကိုယ်တိုင်းလှုပ်တယ်လို့ချမ်းဝေမြအရအဲ့တော့အဟားလေးတိုင်းဆိုသူတွေယုံကြည်မှုကချမ်းပါပါပို့လာတယ် တကယ်ကျဲရဲ့ professional ကဒီအခါစီးအဲ့နက်ကို30အောင်ပြီးတာကမစက်လက်လက်မဲ့တိုက်ကြရင်ညပညာရှင်ဒါပေမဲ့ကျွန်တော်အားအားနေရောက်လုံးထွေးမဲ့တပ်ပုံမဲ့ချမဲ့ဒါမျိုးတွေကြီးပဲဟာကျွန်တော်တွေ့ကရရှင်မှာကြိုးမရှိနေဘူးအငြင်းတန်းအတွက်လည်းအဆင်သင့်ဖြစ်မနေဘူးအဲ့ဒါကတို့တွေအပြင်သွားမဲ့အခါမျိုးတွေအာဟိုဘောနော်အလုသွားအလုပြန်လေးတွေဒါမျိုးတွေဆိုလို့ရှိရင်တော့နေနေတက်ထားရင်မှန်တယ်ဘာလဲဆိုတော့ အင်္ဂလိပ်မအောင်ဘူးလိင်ကျက်ဘက်ဆိုတာရရလေးလည်းခံနိုင်ခံရနိုင်တယ်။ယောက်ျားလေးမအောင်ဘူး LGBTQ အားလုံးခံရနိုင်တယ်။နောက်တခါအင်အားနေတဲ့သူကိုအင်အားများတဲ့သူတွေတို့လူစုအင်အားများတဲ့သူတွေကတို့တွေကတမဟာစီကဖုံးလေးပဲဖြစ်ဖြစ်နိုင်လေးပဲဖြစ်ဖြစ်အဲ့လိုလေးတွေကြတို့တွေလည်းအမှုမခံနိုင်ဘူးလေ။နောက်တခါဟိုစကားနဲ့စော်ကားတာဖြစ်ဖြစ်ကြည့်စကားနဲ့စော်ကားတာတိခန့်လိုက်မဲဆိုပြီးနဲ့လေကာရရဒီလိုမျိုးတွေလာပြီးပုတ်ခတ်ပြီးထိခိုက်မဲဆိုရင်ဘယ်သူမှခံနိုင်မှာမဟုတ်ဘူး။ဒါဆိုကိုထမင်းကိုစာဖို့ရေကိုမိုးလင်းနေတဲ့သူတို့မျိုးသားစုအတွက်ကရုံကံပြီးရှာနေရတာတို့တွေတောကတွေစိတ်ဖြစ်စည်းမှုတွေအားလုံးကအလုတ်တွေမှအကုန်ထ ẻ ထားရတာ။ ဘယ်သူမှလည်းအစီအစဉ်သေးရနေရလဲမဟုတ်ဘူးအဲ့တော့ဒီကဟိုတော့ကတွေအလုံးကတနေကုန်တင်းကျတ်ထားတဲ့ဥစ္စာမျိုးတွေနေပြန်လာတယ်လဲသူများကစရိုင်နောက်လည်းသီးခန့်နိုင်တယ်မှာသီးခန့်နိုင်ပဲအဲ့ဒီပုံမှာကိုဘက်ကမမပါပဲနဲ့ကိုဘက်ကမစတဲ့ရန်ပွဲတိုင်းမှာဟိုတွေကဟိုတယောက်တစ်ယောက်ချင်းဖြစ်နေဘာလို့သီးခန့်ရမှာလဲနော်အဲ့ဒီအတွက်ကိုအချမ်းကဒီတက်ခိုင်ညပညာကွာတောက်လျှောက်သင်ပေးခဲ့တယ်အခုကအပြင်လက်တွေသင်နေဘလို့မှအစီအစဉ်မပြေလို့ပိတ်ထားပါပဲဒီမာရှယ်အတ်ဆိုပြီးတော့ချမ်းတို့ ဒီအပြိပြိဆိုင်ရာပေါ့เนาะအကုန်လုံးဘာသူမဆုံးဝင်ပြီးတော့ approve လုပ်လို့ရရတဲ့ဥစ္စာမျိုးက degree ရှိတယ် champion တီးတန့်လုပ်ပြီးထားတယ် we love marshal အဲ့ဆိုပြီးတော့အဲဟာတကူရှိရယ်အဲဟာလေးတွေကိုဝัฒနာပါရဲ့လူတွေကသွားရှာပြီးလည်လာပြီးတော့ဟိုလေ့ကျင့်နေလို့ရရပေါ့เนาะအဲ့အဲ့ထက်မှာထပ်ပြီးတော့ဆိုလို့ရှိရင်တော့ခြံပြီးရဲ့အခေါက်တွေကလည်းဟိုပြောမှုတယ်ဟိုစီစဉ်ထားမှုတယ်ပေါ့စောင်းထုတ်တာခြံအရန်ဝัฒနာပါလीအဲ့တော့ခြံစောင်းနဲ့ပတ်သက်ပြီးထုတ်တာဆိုအခုဆိုလေးအောင်မြောက်ဖြစ်သွားပြီး အေ uh, uh, ာ le, uh, e ်ဟိုစာ ali, uh, းအုပ်ထဲမှာပါရတဲ့အကြောင်းအရာတွေဆိုလို့ရှိရင်လေဟိုကျက်မာရေးနဲ့ပတ်သက်တာတွေအများကြီးအဲဒီကနောက်ထပ်ကအစားအသောက်စားဖို့ရှောင်ဖို့ဒါလေးတွေအများကြီးနောက်တစ်ခုကချက်ကလေဟိုပြန်ပွဲဝင်အဆင့်လေအဟာရမျိုးတွေကိုချက်မဝင်များ ကျန်မိုးအဆင့်နေရပြែဝိုးရင်အဆင့်ဆိုလဲသူတွေဟာရွေးချယ်ပြီးဆိုချမ်းတို့ဒီတိုင်းဌာနတို့အကုန်လုံးဟာသူ့ဘာသူတက်တေးချာရွေးချယ်ပြီးတည်တေးချာချာစကန်သွင်းပြီးလေ့ကျင့်ပေးလိမ့်မယ်အဲ့ဒီအတော့ကိုချမ်းဆိုရှယ်နမ်ဘာမှာမွေမြောက်ချမ်းဝေမြောက်တဲ့အဆင့်ညာလေအိမ်ထဲမှာနေပြီးတော့ဒီမိသားစုလေးကို့ဘာတာကိုပုံမှန်အလုပ်လေးလုပ်သွားမြယ်ပုံမှန်သမီးဟင်းဒီငပိရေတို့စီကတို့မြေမအစားစားတွေပေါ့ဟာမျိုးလေးတွေစိုင်းအိမ်ထဲမှာကျမ်းမလာရမယ်နှီးမျိုးလေးတွေနောက်တစ်ခါတက်ရောက်ထဲအတွက်လေချမ်းတို့ဟာအိမ်သုံးစိတ်ကိုမတုံးနိုင်ဘူး မိသားစုထမင်းချက်ပြီးဆိုဒီနေ့ဘဲဥအကုန်တူတူဘဲဥញ៉စားရတာအိုက်တဲမမှာဘဲဥမကြိုက်တဲ့သူကသူကအနစ်နဲ့ကစွဲရကျော်တို့ပဲမောက်ကျော်တို့လွယ်တာလေးလောက်ပဲယာတော့မှာချမ်းလို့နောက်ဟင်းတစ်မျိုးစီစဉ်ဖို့ဆိုတော့ရမ်းလွယ်မနေဘူးဟိုအများစုပေါ့အများစုတွေပဲချမ်းချက်မှုီးပြောတာဖြစ်တယ်အများစုမှာလွယ်မနေဘူးအဲ့တော့ဟိုတယောက်က diet plan စားခြင်းနဲ့ပိန်ခြင်းလို့သူလှခြင်းလို့သူ body အတော့ fit တွေဖြစ်အောင်လုပ်ဆိုပြီးတော့ဆိုရင် तू တိုးတိုးတိန်ထူတောင်မိသူမစားသူချက်စားနိုင်ရုံဒါတစ်မျိုးပေါ့ วิตาสุ9รอบ10รอบ씩เนี่ยไอ้မျိုးอ่ะ तू อ่ะตะโอ้ควဲฉะซาโพดเลยซะ तू ไอ้3เซ็งเนี่ยอ๋อ तू ด่าฉะซาโพดลงอ่ะเสียเปรียบหมาบ่ของเอออัชังก็กะลีลี่เนี่ยซะไปวิบวโบวบาดิอสีเน่อ่ะแม ဒီဈေးဈေးမကြီးပေါ့နေ့စဉ်လိုအပ်မဲ့အာဟာရပမာဏလေးပေါ့နော်အပြည့်အမြပမာဏလေးပါလောက်မဲ့အစားအစာမျိုးလေးတွေအဲ့ဒါမျိုးလေးတွေကိုရေးပြိုင်တိုင်းစားအောင်မျိုးတဝထုတ်ပေးထားတယ်နောက်တစ်ခါလေးဖျန်းတဲ့သူတွေလေးဖျက်တဲ့သူတွေအာပေါ့နော်ကိုယ်တိုင်မလုပ်နိုင်တောင်ဘေးကလူရဲ့အကူအညီလေးနဲ့လုပ်ပေးလို့ရရမဲ့နှီးမျိုးလေးတွေပေါ့နော်အဲ့ဒါလေးတွေကိုကြပုံလေးတွေနဲ့ရိုချမ်း DVD လေးတွေနဲ့ရိုစီစဉ်ပေးထားတယ်အာနောက်တစ်ခါလေးအဲ့ဒီလေးဖျန်းတဲ့လေးဖျက်တဲ့အစ်စ်မဟုတ်ဘဲねချမ်းတို့ရုတ်တရက်လေးဟိုဒီအတုံးများလို့ ကကအစ်စ်လွယ်သွားတာလေအကုံမြတားတို့ဇကြီးသေးတာအုံးလွယ်နေရတို့နောက်တစ်ခါပေါန့်ချောညက်သွားတာတို့ဒါမျိုးခဏခဏဖြစ်ကြရတယ်လေနောက်ခက်ချောညက်တယ်ဆိုပြီးတော့အဲ့လိုမျိုးအဲ့ဒါဆိုအဲ့ဓာရီအခက်မသိရင်ဖြစ်တတ်တာပဲခြံတို့လေအဲ့တော့ဖြစ်တဲ့တော့အဟမျိုးလေးတွေဆိုလို့ရှိရင်လေဒီလိုနီးရွယ်လေးတွေနဲ့အင်ပြေတဲ့ဆိုပြီးပေါန့်လေးတွေနဲ့ခြံစောက်လေးထုတ်ထားပေးတယ်အားလဲဆို TV ကြည့်လို့အင်မပြေတဲ့အခါမျိုးကြရင်စောက်လေးလှန့်ယုံတဲ့အင်အင်ပြေသွားရမယ် สาวเลียนជីไล่လို့ရှိရင်ဒီပုံလေးတွေဆိုတော့အော်ဒါလေးတွေဒီဘဲကိုစက္ကန့်30ညာကိုစက္ကန့်30ဒါမှမဟုတ်လို့ရှိရင်ဘဲကိုတမိနစ်ညာကိုတမိနစ်ဘယ်လိုပုံစံလေးပေါ့နော်ဒါမှမဟုတ်ဆိုတော့အများကြီးမလို့နေညတွေအများကြီးမလို့နေညချင်တို့ဟိုမိသားစုတွေအတူတူစမ်းမားပို့ဆိုလို့ရှိရင်ညတွေအများကြီးမလို့နေပါဘူးနောက်ဒီအချိန်နေမှာတို့တွေကဒီကျမ်းမာတွေအတွက်ကြီးပဲအချိန် ပေးနေလို့မမရတာចမ်းမာ í အတွက်ဟိုအလှပအတွက်ကိုသီးတဲ့ဘောเนาะချမ်းတို့ရေဟိုပုံမှန်ဟိုတာမန်ဘွားတွေပဲပြောအောင်မှာဗောတာမန်ဘွားတွေမှာချမ်းတို့အဲ့ဓာ ड़ी ကိုသီးတဲ့အချိန်ပေးနေခြင်းပြီချမ်းတို့မှာနိုင်ငံရေလူမျိုးရေဘာသာရေတာသနာရေနောက်ပြီးတော့မိသားစုစာဝတ်နေရေနောက်လူမှုပတ်ဝန်းကျင်ဓာမျိုးလေးတွေအများကြီးအချိန်ပေးရရှိတည်ရယ်လေအဲ့တော့ဟိုချမ်းတို့ဟိုအခုလှုပ်ရှားသွားလာနေနေတယ်ပဲလေ့ကျင့်တခုပြီးသွားတဲ့ဟာမျိုးတော့နေစီစားတယ်ထမင်းနေဟင်းနေမှာပဲ အော်ဗာလေးတွေပို့စားတင်တယ်ဆိုတာမျိုးချက်ရေးပေးထားတာလည်းရှိရယ်အဲ့ဒီအားမျိုးကိုစာအုပ်ကိုမော်နေနေတဲ့သူတွေဆိုလို့ရှိရင်လဲချက်ကတို့အဆင်ပြေအောင်လို့တပုံးလေးရိုက်ပြီးတော့ဒီ page ကြီးမှာ share ပေးထားတာလည်းရှိရယ်နောက်တက္ကအဲ့လိုတရက်စာစီစားဖို့အတွက်လေးတွေဆိုပြီးတော့ချက်ကဟိုမျက်မှောက်စာစာတရက် blend ဆိုပြီးတော့ group လေးလေးလုပ်ပေးထားတယ်အဲ့အားလေးကိုတော့ join လုပ်လိုက်ပြီးဆိုတက်ရောက် join လုပ်တာနဲ့တမိသားစုလုံးအဆင်ပြေသွားပြီး အဲ့ရှိမတယောက်ဟိုစီစဉ်လိုက်တာနဲ့ဂျန်တဲ့သူအကုန်အသင့်ပြေးသွားပြီတချို့ကလည်းမိသားစုနဲ့နေတဲ့သူမဟုတ်ဘူး ਨੇ အနေရီကနေမှအလုပ်တွေလာလုပ်တဲ့သူတို့အဆောင်နေတဲ့သူတို့အဲဒါမျိုးတွေဆိုလို့ရှိရင်လေအတူတူတယောက်သိရင်ဂျန်တဲ့သူတွေဝင်ပြားလို့ရပြီအဲဒါမျိုးပေါ့နော်ဟိုချက်ကအကုန်လုံးအတွက်ကိုစင်စသာပြီးအလိုလေစီစဉ်ပေးထားတယ်